COVID-19 ကျွန်တော်ဗိုင်းရပ်စ်ပေါ်တွေ့ရှိတဲ့လူနာဦးရေနေလာသလို့ပိုးတွေ့ရှိတဲ့လူနာမရှိတဲ့ရဲတွေပါရှိလာတာနဲ့အတူရန်ကုန်မြို့နယ်ပြည်သူတွေကြားမှာကျွန်မရဲ့အကစားဝင်ကြီးဌာနကလမ်းညွှန်ချက်တွေပေါ်လိုင်းနာမှုတွေရောနေလာကြပါတယ်။နှာခေါင်းဆက်မတက်ပေအပြင်ထွက်တော့လာနေကြသူတွေနဲ့လမ်းဘေးဆိုင်တွေမှာအကာအကွယ်မပါဘဲလူစုလူဝေးနဲ့ထိုင်ပြီးစားတောက်နေသူတွေလည်းရှိလာပါတယ်။ ကမ္ဘာအချိန်မှာကျွန်တော်တို့ကကိုယ့်ရဲ့ကာဝယ်မှုပေါ့နော်ဒီထားရေချော့လိုက်မယ်နိုင်နာမဲဟာရေချော့လိုက်မယ်ဆိုတော့ဒါကကျွန်တော်တို့ရဲ့ဝင်ရှင်ခံတာတစ်ပါပါတယ်အဲ့လိုမျိုးဆိုတာပြန်လည်များကြလာနိုင်တဲ့အခြေအနေမျိုးလေးနေတိုင်းထုတ်ခဲ့ကြတာတစ်ပါပါတယ်အဲ့လိုမျိုးဆိုတာပြန်လည်များကြလာနိုင်ရရဲ့အသိမထားပြီးပေါ့နော်ကျွန်တော်တို့ဘက်ကတော့အချိန်မျိုးနည်းနည်းကောင်းလာတယ်ဒါပေမ
ားမှာရှိနေပါတယ်အနည်းဆုံးယောဂပေါ်မတွေ့တာ14ရက်ဆက်တိုက်ရှိမှမြန်မာနိုင်ငံအနေနဲ့အားသာချရှိလာမှာဖြစ်ပြီးနီးပြူဟာဘလို့ချမှတ်ရမလဲဆိုတာကိုစဉ်းစားလို့ရမှာဖြစ်တယ်လို့ပြောပါတယ်ခုထက်ယောဂရဲ့ယောဂပြူချိန်ကလက်ရှိကဒီကောတမရီအခွေကြီးကတက်မှတ်ထားတဲ့ဆိုရင်တူတူပေါ်ပြီးလို့နော်အဲကံ14ရက်ကြာနေတယ်အဲတူရဲ့နှစ်ဆဆိုတော့ကျွန်တော်ကဒီရက်ကနေပြီးတော့28ရက်ပေါ့နော်ဒီနေ့တော့ပေါ့ဒါနောက်ပိုင်းတွေ့ရှိချက်တွေများပိုများနိုင်ပြီဟာအဲဘာလို့ပြောအဲ့လောက်ပေါ့နော်အနည်းဆုံးတော့28ရက်လောက်တော့ချောက်မတွေ့ဘူးနော်ဒါကုန်လေအဲ့လိုအနည်းဆုံး14ရက်တော့ချောက်မတွေ့ဘူးအဲ့လိုမျိုးအခြေအနေတွေဖြစ်လာရင်တော့ကျွန်တော်တို့ဘက်ကနည်းနည်းလေးစပြီးတော့ကျွန်တော်တို့ဒီပေါ့နော် strategy တွေဘယ်လိုလုပ်ရမလဲဆိုတာသင်ရလို့ရမှာပါလက်တလောအခြေအနေကတော့ဘာမှဟိုတော့မရသေးပါဘူးစောပါလိမ့်မယ်မြန်မာနိုင်ငံမှာမေလ၂ရက်နေ့ညနေပိုင်းအချိန်ထိ COVID-19 ကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူ152ဦးရှိပြီးယောဂပိုးကင်းစင်ပြီးနေပြန်ကောင်းသူကတော့32ဦးရှိပြီဖြစ်ပါတယ်။ယောဂပိုးကူးစက်ခံရပြီးသေဆုံးသောသူကတော့6ဦးရှိပါတယ်။ကျွန်မကတော့စုစုတွေ့ပါ